ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အက္ကမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်12ရက်2လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှားမီးခြင်းမလွဲကြရန်ပရိယေတနာတုတ်အမှတ်1တရားတော်ရှားမီးခြင်းကိုပြောင်းရအောင်မတော်မယ်လို့ဘုရားရှင်တို့ပြောတာဟုတ်ပါပါဘုရားအရိယာမရကတော့ရှာမိစ္ဆန်တမျိုးနော်ပါပါဗျာဘုရားရှင်တို့ကရှာမိစ္ဆန်တမျိုးလို့နှမျိုးပြောခဲ့ပါလားပါရှာတော့ရှာကြတာပဲတရားဓမ္မတွေလည်းရှာကြတာပဲရှာရင်ရှာကြများတော့လည်းရှာမိပုံကမတူကြဘူးပါဘူးအဲ့ဒါတရားဓမ္မတွေဒီခေါင်းကြီးကပြောကြတယ်ပါပြောင်းကြပါအောင်ရှာမိနေလို့ပြောင်းကြပါအောင်ဆိုတာပြောဟုတ်ပါပါဘုရားဘုရားကံကံနေဒီဒီကံကြောင့်တော့အော်တော်မူတဲ့ဆက်ကြတော့ရားလေရှာမိပုံကိုမလို့ဒီရှာမိပုံကြောင်းရအောင်ကွာရှာမိပုံကြောင်းရအောင်ကွာလို့ဘုရားကံကံနေကြီးကသုံးပါဘယ်လိုသုံးပါကြလဲဆိုလို့ရှိရင်မိမိခန္ဓာကြည့်ပြီးရှာမိကြဟုတ်ပါမိမိခန္ဓာကြည့်ပြီးရှာမိကြတယ်ဒကာဓမ္မတို့မိမိကံသာကြည့်ပြီးရှာမိကြဆိုတာကြောက်ပါယူလားတရားရှင်ကဟုတ်ပါပါဘုရားမိမိကံသာကဘယ်လိုလာခဲ့ကြုံမေးတော့ဇာတိဒုက္ခကလာခဲ့အဲ့ဒီဇာတိဒုက္ခကြီးနဲ့လာခဲ့ရတော့ဘုရားသခင်ကိုရမင်းကြီးကဥရုဇဏေကတော့ကွာတဲ့ဇာတိဒုက္ခကြီးရှိရနဲ့ဇာတိဒုက္ခပဲတခါရှာပြန်တယ်တဲ့ဇာတိဒုက္ခရှိတဲ့ပုဂ္ဂိုလ်ကဇာတိဒုက္ခရှာပြန်တယ်ဆိုတော့အတော်ကိုပဲကြည်တန်နေတယ်ဆိုတာဒကာဓမ္မတွေမှတ်ဖို့ပဲဇာတိဒုက္ခဆိုတဲ့ဆင်းရဲကြီးရှိပါသနဲ့နောက်ဇာတိဒုက္ခဆင်းရဲကြီးရှာတယ်ဆိုလို့ရှိရင်ဖြင့်ဒကာရှင်တို့ဆိုပါသေးရမိုက်ရမရောက်ဘူးရောက်ပါလားဘာကြောင့်လို့များဇာတိဒုက္ခဇာတိဒုက္ခဖြစ်တာပါဗျာအဲဇာတိဒုက္ခရှိရင်ဇာတိဒုက္ခထပ်ရှားတယ်လို့ဆိုတော့ဒါလဲအင်းဇာဘယ်သက်မမြင်မှုပဲဆိုတာသဘောကျကျပါဗျာဒကာမမိခန္ဓာကိုယ်ကြီးရဲ့ဒီနေ့ကျအိုးချမ်းလို့တို့လာတာရှိရှိပါရဲ့သားနဲ့ပါဘူးအိုးမှုကြီးနောက်ထပ်ရှားလို့ရှိရင်လဲပါဘူးဒါယခုအိုးမှုရှိရင်အိုးမှုနောက်ထပ်ရှားရင်လဲရှားမင်းရင်လဲတယ်လို့ဆိုရဟုတ်လားယခုနာမှုကြီးကလည်းဝေဒနာပဲမှမကြံမှုသေးတဲ့ဝါဒနဲ့သောက်ပန့်ခုညီပြီးကာရာမြဲနေကြရ။မှန်ပါဗျာ။အဲ့ဒီနာမှုကြီးကြီးရတဲ့နောက်နာမှုထောက်ရှာမယ်ဆိုရင်လည်းလွယ်သေးလွယ်ပါဗျာ။ယခုဘဝသေမလို့သေပဲနဲ့တကားစင်ကြီး။မှန်ပါဗျာ။အသေးရှာမယ်နောက်ကအသေးရှာမယ်ဆိုလည်းမလွယ်ဘူး။ဆိုရပါဗျာ။အဲ့ဒါကဘုရားရှင်လည်းရှာမိခြင်းနဲ့။မှန်ပါဗျာ။မှန်ပြီ။မှန်ပါဗျာ။ရဲရဲမြင်မှုရှိရတဲ့ဘာရှာတော့ပါဗျာ။ဘုံမှုရှိရတဲ့ပါဗျာ။နာမှုရှိရတဲ့ပါဗျာ။သိမှုရှိရတဲ့ပါဗျာ။ဩော်ဒါဖြင့်တရားဓမ္မတို့ဘုရားရှင်ကိုရမေကြီးကပြောနေတယ်လို့ဘုန်းကြီးကဟောလိုက်ဟောလိုက်တရားဓမ္မတို့ဘုရားကဟောလိုက်ဟောလိုက်ဘယ်ဟာပါလဲမတော်ဆိုတော့ဥစ္စာမသိသေးဘူး။မသိရဘူးဗျာ။အဲ့ဒါသိတဲ့ပြရာဒီကြောင့်ပြောကြပါဆိုတော့ဘုရားရှင်ကိုရမေကြီးကမင်းတို့ဒီသံဃာတည်တော်မှုပြည့်စုံစေရဏာရှာမှုအင်္ဂံသာမီသတ်ရှိတို့ပြည့်စုံမှုပြည့်စုံစေရဏာတွေရရရာကြောင့်ရှာမှုတွေဖူတွေ့သည်ပြေပါပြိတိနေမှုရှိရနဲ့ပြိတိနေမှုထပ်ရှာတာအဲ့ဒီအလုပ်တွေပဲပြေပါဗျာဒီပါရှာမှုရပြေပါဘာရသမီးတွေလူလာမြောင်ဆောင်ဆိုင်ပြီးကြတာကြီးပွားရေးလှုပ်ဆောင်မှုရယ်ဆိုရင်လွဲကြလားအဲ့ဒါဘာရှာတယ်လို့ဖခင်ကဟုတ်တယ်ဟုတ်တယ်ဓမ္မတော်ဇာတိရှိရင်ဇာတိရှာတာပဲအ
ဘယ်ကြောင့်ဆိုတော့သာသမိတွေနဲ့ဘာဖြစ်ဖြစ်ဥစ္စာရဏရှာတယ်ဆိုတာခင်မှုရှိတယ်ဟုတ်ပါပါဗျာသူတို့မခင်လိုက်ရှိရင်လည်းသူတို့အတွက်ရှားဖို့လိုသေးလားလိုပါပါအဲ့ဒါဒီခင်မှုဆိုတာကသမှုရိယသစ္စာအဲ့ဒီခင်မှုသမှုရိယသစ္စာရှိနေတော့နောင်ကိုဒုက္ခသစ္စာဆိုတဲ့ဇာတိရမလားမရဘူးဒါနာသစ္စာဥပါဒါသမုဒိယဒနာလည်းမဟုတ်လားဒနာပစ္စယဥပါဒဥပါဒနာပစ္စယဘဝဘဝပစ္စယဇာတိဆိုတော့ဇာတိပြမရပဲဘုရားအဲဒါပြန်သာသမီစီးပွားရေးလိုက်နေတဲ့ဒကာရမများဒီကားလည်းဆက်လို့ရှိရင်ဇာတိရှိရမယ်ဘာရှာတာလဲဒကာစိတ်မြင်မလားမြင်ပါဗျာအဲ့ဒါသာသမီစီးပွားရေးကိုလိုက်နေတဲ့ပုဂ္ဂိုလ်ဟူသမျှသည်ဇာတိရှိရနဲ့ဇာတိရှာရလို့ခရကဟောဇရာရှိရနဲ့ဇရာရှိရပါဗျာဇာတိရှိရနဲ့ဇာတိရှိရပါဗျာမရဏဆိုတဲ့သေမှုရှိရနဲ့ယခုလည်းသူတို့ကနဲ့ဒီဘဝရှာရသာသမီတွေဒီဘဝဒီဘဝကြောင့်ကျိုးရှာရသောပိရိကရသောကပရိဒီဝဒုက္ခသောမနာသယခုလည်းရှိရနဲ့တခါဘာပြန်ရှာပြန်သောကပရိဒီဝပဲရှာပါဗျာအဲ့ဒါဒီအနာရိယအရိယဟောသောပုရိသံမိုက်တို့ရှာမိခြင်းလို့ဘုရားသခင်ကိုရမေကြီးကဟောလိုက်ပြပါဗျာရိမိပြပါဗျာဒါကြောင့်သာယသမီးရဲ့ဇီဝရေးနဲ့ကဇီဝရေးလိုက်နေတဲ့ပုဂ္ဂိုလ်များဟာဖြင့်ယခုဩနာသေးရှိရနဲ့နော်ပြပါနောက်ဩနာသေးကိုရအောင်လို့ရှာနေကြတာပဲလို့ငါဘုရားကဟောတယ်လို့ပရိယေသနာတုံမှာဟောတော်မူတယ်ပြပါဗျာရင်းနေအဲ့ဒါကြောင့်တရားဓမ္မတို့ဒီဥနာသိရှိရနေဥနာသိရှာရာကဖြင့်အတော်လေးရုပ်ဆိုးလို့အတော်လေးကြီးတန်နေပြီဆိုတာဖြင့်ပြောတော့မဆုံးအောင်ဖြစ်နေတယ်ပါပါဗျာရှင်းမလားရှင်းပါဗျာအဲ့ဒါတရားဓမ္မတွေပြန်လိုက်ပါဦးပြန်ပါပြန်လိုက်ပါဦးပြန်လိုက်ပါဦးဥနာသိရှိရနေဥနာသိရှာရာတော့ဖြင့်လုံးဝမကောင်းတဲ့အလုပ်ကြီးတစ်ခုပါပဲဆိုရင်လွဲတာလွဲပါဗျာအဲ့ဒါရတ္တပါရသုတ်ပါလေဒါလာပြန်တယ်ပါပါပါရတ္တပါရသုတ်ပါလေဒါလာပြန်တယ်ပါအဲ့ဒါတရားဓမ္မတို့ဩနာသေးရှိရနဲ့ဩနာသေးရှာရသည်ယခုဩနာသေးရှိတာကောသူကောင်းကောင်းမြင်ရလားမမြင်တော့ပါဗျာနောက်ဩနာသေးလာမှာတော့မြင်သေးရပါပါဗျာဩော်ဒါဖြင့်ဇုံလုံးကအလုံးလို့ဘုန်းကြီးကပြောလိုက်ပါပါဗျာကျန်ပါကျန်ပါဘယ်လိုလုပ်ပါလဲဇုံလုံးပါဗျာလက်ရှိဥနာသေးမင်းသားကတစ်ဖက်ကလာရတာဥနာသေးကြီးရှာမိတာကတော့မကောင်းတာရှာမိတဲ့အတွက်တစ်ဖက်ကနှစ်ဖက်ကဖြစ်တယ်ဒါကြောင့်ဇုံလုံးကလည်းရှာမိခြင်းလို့ဆိုတာကိုလည်းဒကာရမတွေခေါ်ရတယ်ဒါကသင်္ကရမေကြီးကဒီတိုင်းပြထားတယ်ရှင်းမလားဒါကသင်္ကရပြန်ဝတ်တော်ပြန်ဝတ်တော်မယ်ပြန်ဝတ်တော်မယ်လို့ဆိုတာဒကာရမတွေမကောင်းလို့ပြောရတဲ့တရားပါပါဗျာကျမ်းမလားပြောင်းမဇောမပြောင်းမဇောမလည်းလို့ဘုရားသခင်ကိုယ်တော်မြတ်လေးပြင်စေခြင်းလို့ဟောဘုရားသမားကလည်းပြင်ဖို့ရာဒီကားလို့ဆိုရင်အကြောင်းပြပါပါဗျာမကောင်းလို့အကြောင်းပြမကောင်းလို့ဘုရားကဟောတယ်ဆိုတော့ဆရာပြန်ဘုရားသမားတွေသိချာမှာပါပါဗျာဩနာသေးမရှိပဲနဲ့ဩနာသေးရှာတယ်ဆိုရင်တော်သေးရှိရမယ်ရှာတယ်ဆိုတော့ဘုရားသမားတို့အနာရိပုဒ်ကအနာကြီးဖြစ်ခြင်းလို့ဆိုတဲ့အိဗယ်သေချာသိရောက်တော့တယ်ဟုတ်ပါဘူး။ဒါနဲ့ကဥနာသေးရှိရတဲ့ဥနာသေးရှာတဲ့လောက်ဟာဘယ်လောက်ပါလိမ့်မလို့ဆိုတော့သာသမီရဲ့စီးပွားရေးကိုလိုက်စားတဲ့ပုဂ္ဂိုလ်များရင်းပြီသာသမီရဲ့စီးပွားရေးလိုက်စားတဲ့ပုဂ္ဂိုလ်များပါတဲ့ဥနာသေးရှိရတဲ့အဲဥနာသေးရှိရတဲ့ဥနာသေးရှာတဲ့နော်ဒါရင်ဒါဖြင့်ဇုံလုံးကလို့ရှာမိခြင်းလို့မပြောဘူးလားပြောလိုက်ကြပါဦးလားပြောလိုက်ပါအဲလက်ရှိဝနာသေးကြီးကိုမြင်သေးရလားလာရတာဝနာသေးကြီးကအဲသာသမီရဲ့စီပွားရေးရှာတယ်ဆိုရသမှုရိယသစ္စာကိုဗျာသာသမီရဲ့စီပွားရေးကြိုးစားနေရတယ်ဆိုတဲ့ဥစ္စာသူတို့လူလားများဖို့သူတို့လူချင်းတူတူဖြစ်ဖို့ကိုကိုတိုင်းရဲ့စားဖို့တောက်ဖို့ဆိုပြီးဒီကရလူချင်းတူတူသူချင်းများများဖြစ်ဖို့ဆိုပြီးတော့ရှာကြဖို့ကြတဲ့ဒကာရမတွေဖူးသေးဒီကားလို့ရှင်သမုဒိယသစ္စာမပါရင်ဖြစ်ကုန်မဖြစ်ဘူးအဲ့ဒီသမုဒိယသစ္စာဆိုတာတဏှာပဲတဏှာပစ္စယဥပါဒဥပါဒနာပစ္စယဘဝဘဝပစ္စယဇာတိဇာတိကစမရဘူးဇရာဇာတိကလွတ်ပါအဲ
စီဝါရေးရှာမိလိုက်စားနေတဲ့ပုဂ္ဂိုလ်တို့အလုကဖြင့်ဩနာသေးရှိရတဲ့ဩနာသေးရှာခြင်းကြောင့်ကြောက်เสียအမှန်တန်ကောင်းတဲ့အလုပဲလို့ဘုရားကရှာမိခြင်းမကောင်းတဲ့ရှာမိခြင်းပြလိုက်ပါဘုရားရှင်းပြီအဲ့တော့ဒကာဓမ္မတွေကိုလိုက်နာကျင့်ကြံစေခြင်းဒါကတော့ဖြင့်အရာရလိုက်နာကျင့်ကြံစေခြင်းဒါဘုန်းကြီးများမြင်ကျဲတဲ့ပုဂ္ဂိုလ်များကလိုက်နာကျင့်ကြံစေခြင်းဒါကတော့ဖြင့်ဩနာသိရှိနေသောကြောင့်ဩနာသိအပြစ်ကိုမြင်ပြီးဒီကရဩနာသိလွတ်ရာရှာစေခြင်းတည်းသဘောကျဩနာသိရှိရနဲ့ဟုတ်လားဩနာသိလွတ်တာကိုရှာစေခြင်းဩနာသိအပြစ်ကိုမြင်ပြီးဒီကရရှာစေခြင်းတည်းဆိုတာသဘောကျဝနာသေးလေးလက်ရှိကိုဗျာအဲ့ဒီဝနာသေးလက်ရှိနဲ့၎င်းဝနာသေးကြီးဒီကလည်းဆိုလို့ရှိရင်ပြင်ပြဲကြောက်เสียလန့်เสียကောင်းပါလားလို့သူ့ပြစ်ကိုမြင်ပြီးသူ့လွတ်ရာရှာမပဲဆိုတဲ့ရှာမိခြင်းပြောင်းစီခြင်းတည်းဟုတ်ပါပါဗျာတပည့်ကြာပါဗျာဒါပြန်ဒါကဒီလိုရှာလဲလို့ရှိရင်တော့အရိယာတို့ရှာမိခြင်းဟိအရိယာမျိုးစိတ်ရှိတဲ့ပုဂ္ဂိုလ်တို့ရှာမိခြင်းဟိလို့ဘုရားကဟောလိုက်တယ်ရိမ့်မိဗလားဒါပြန်ဒီပုဂ္ဂိုလ်ကတော့2မျိုးပါလက်ရှိဩနာသေးလည်းမြင်တော့ကြောင်ဟိုဩနာသေးလွတ်ရာကိုရှာတယ်ဆိုတဲ့ဖြင့်ဒီဘက်လည်းမြင်ဟိုဘက်လည်းမြင်နှစ်ဘက်မြင်ရှာလို့ရှိရင်ဖြင့်လူရတွေ့မှာပေါ့သုံးလုံးကရှာလို့တော့လူရတွေ့ပါအဲဒါကြောင့်အရိယာတွေရှာမေးခြင်းကတော့ဖြင့်ဩနာသေးရှိတယ်ရှိတာကိုရှိပြီးဒီကရဩနာသေးရိဖြစ်ပုံပြက်ပုံတွေကမြန်ပြီးဒီကရ၎င်းဩနာသေးလွတ်ရာကိုရှာပါတယ်သဘောကျဒါပြန်သူတို့ကတော့ဘာလို့ရှာပါလဲမလို့ဆိုတော့ဩနာသေးဖြစ်ပြက်ကိုရှုပြီးဒီကရဩနာသေးလွတ်ရာရှာတယ်သိရမလားအရိယာများရှာမိခြင်းအရိယာတွေအရိယာမျိုးစေ့တွေရှာမိခြင်းဩနာသေးရှိဩနာသေးရိအဖြစ်ပြက်ကိုမြင်ပြီးကြတာဩနာသေးလွတ်ရာကိုရှာသည်လို့မှတ်ကြစမ်းပါဟုတ်ပါပါဗျာဒါဖြင့်ဒီတရားကိုဘုရားသခင်ကိုရမေကြီးရထပါရသုမေဇိမဘာနာကပါဠိတော်မှာသေးသေးချာချာဟောတော်မူသောကြောင့်မင်းတို့အလုံးလုံးကြကွယ်လို့ပြောတာပါပြောတာပါဘုရားဘုရားပါပြောတာအလုံးလုံးခိုင်းတာပဲဆိုတော့ရှင်းရအလုံးလုံးကြပါဟာအလုံးလုံးကြပါဟာဆိုတော့ဩနာသိကြီးကိုဖြင့်မြင်အောင်ကြည့်ပြီးကြလားဝါဒုက္ခသစ္စာမြင်အောင်ကြည့်လိုက်ပါဟာအဲ့ဒါမှဒုက္ခလွတ်ရာရောက်ပါမယ်ဟာလို့ပြောတာပါပါရှင်းမလားဩနာသိကြီးဆိုတာဒုက္ခသစ္စာကိုကြည့်กว่าအဲ့ဒါဒုက္ခသစ္စာကိုကြည့်ပြီးဒုက္ခသစ္စာမြင်မှသာလေကြောက်လန့်ပြီးမလို့ခြင်းမှဒုက္ခလွတ်ရာကိုကိုယ်ပိုင်ကိုယ်ဆိုင်ရမယ်ဆိုတာကအမှန်သဘောဖြစ်သွားတယ်ရှင်းမလားဒါတဲ့အရိယာများရှာမိခြင်းကလည်းတစ်မျိုးပါဩနာသေးရှိရနဲ့ပဲဩနာသေးဖြစ်ပြရှုပြီးဒီကရဩနာသေးလွတ်ရာရှာချမ်းယူလိုက်တော့တယ်ဆိုတာသဘောကျအဲဒါဖြင့်ဒုက္ခဖြင့်တစ်ဖက်မြင်လားနှစ်ဖက်မြင်လားလက်ရှိဩနာသေးကိုလည်းမြင်လာရတာဩနာသေးလွတ်ရာကြီးကိုလည်းမြင်ပါဗျာဟောသူကလည်းနှစ်ဖက်မြင်လို့လမ်းသွားရင်တော့ပြန်အန္တရာယ်ကင်းပေးခြင်းပါပဲဆိုတာမြင်စားနေဖို့မလိုတော့ပါဘူးလို့သေးလားအေးဒါကြောင့်ဒကာရမတို့ဘယ်ဘယ်လမ်းလိုက်ဖို့ကောင်းကြုံလို့မေးဖို့ကြုံလာတယ်ပါဗျာအဲ့ဒါစိန်ဘယ်ဘယ်လမ်းလိုက်ပါဩနာသေးလွတ်တဲ့လမ်းလိုက်ပါဗျာအဲဩနာသေးလွတ်တဲ့လမ်းလိုက်လို့ရှိရင်ဩနာသေးသဘောကိုမြင်အောင်ကြည့်ပါဟုတ်ပါဗျာဒါဘုရားဟောတော့ဩနာသေးသဘောကိုမြင်အောင်ကြည့်ပါတဲ့ဒကာရမတို့ဝါပြည့်ပြည့်ကိုမြင်အောင်ကြည့်ပါလို့ပြောတာပဲပြည့်ပြည့်စရာပြည့်တာရင်ရင့်တယ်ရင့်တယ်ဆိုပြည့်တယ်အဲ့တော့ဩနာသေးလုံးကြဘူးလားအဲ့ဒီသဘောကိုမြင်အောင်ကြည့်ကြလို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာရမတွေသည်ဩနာသေးအပြစ်ကိုမမြင်သေးဘူးလားမြင်ပါဗျာဒါပြဩနာသေးအပြစ်ကိုမြင်တော့ဩနာသေးတစ်ဖက်မြင်မကြသေးဘူးလားဒါပြဩနာသေးအပြစ်ကိုမြင်တော့ကြောင့်ဒီဩနာသေးမကြိုက်ပါဘူးဩနာသေးလွတ်ရာကိုပဲရှာပါတော့မယ်ဆိုတော့နိဗ္ဗာန်တစ်ဖက်မြင်မကြဘူးလား
အဲ့ဒါကအရိယာလေးရှာမိခြင်းရှင်းမလားရှင်းပါဗျာဒါရင်ဘုဒ္ဓဇနီရှာမိခြင်းကဇုံလုံးကရှာမိခြင်းရှင်းပါဗျာအရိယာလေးရှာမိခြင်းကနှစ်ဖက်မြင်ပြီးရှာမိခြင်းမှန်ပါဗျာမကွာလားမှန်ပါဗျာဒါကြောင့်ဘုန်းကြီးတွေဓမ္မတွေသွားလာပြီးဒီကာလသန္ဓရစီကြံကြီးတဲ့မှာဥပ္ပနာပဲတွေရောက်တွေ့နေတဲ့စီကြံကြီးတဲ့မှာဇုံလုံးကနဲ့သွားနေမှဖြင့်ဒီသေးစီတိုးတော့မှာပဲမှန်ပါဗျာတပည့်ကြဆံမလေးကြီးကလည်းဥပ္ပေနာပဲလို့ဆိုဘေးဘယံဘေးချမ်းတွေကမရှိလားဒီကလည်းဇုံလုံးကကဒီသေးကြီးတိုးနေတယ်ဆိုလို့ရှိရင်ဖြင့်အင်းမျက်စိကတစ်စီမကြောက်သွားတာကပြန်မှန်လိုက်လေဖြင့်မျက်စိကတစ်စီမကြောက်သွားတာကပြန်မှန်လိုက်လေဖြင့်ဆိုတာမပြောတတ်ဘူးလားစဉ်းစားမိပါလားဘုရားရေနောက်တော့ကဘယ်လိုများတို့လမ်းသွားခဲ့ပါလိမ့်မလဲဆိုတာပေါ်ကြပါလားလုံးလုံးကဟိုနာသေးလမ်းကြီးလျှောက်လာကြတာပဲ။သဘောကျမလား။ညစဉ်တစ်ပတ်ကလည်းလုံးလုံးကလမ်းစလမ်းကြီးကလည်းဟိုနာသေးလို့ရှုပ်ပွေနေတဲ့လမ်းကြီး။အဲဒီလမ်းကြီးလျှောက်တာပဲတခါလေ။ညစဉ်ကမနေတော့အဲဒီလမ်းကြီးလျှောက်တာပေါ့ဗျာ။လျှောက်တော့အဲဒီဘေးဘယံဘေးချမ်းတွေနဲ့ကြီးမတွေ့ဘူးလား။ဩော်ဘုရားသခင်ကိုရနေကြီးကတော်တော်ဆိုတော့မြင်ရနေကြတော့ဟိုမျက်စိကန်းတဲ့လူကလည်းဩနာသေးလမ်းကြံကြီးကလျှောက်ပြန်ပါပြီလို့မမြင်ပေဘူးလားအဲ့ဒါကြောင့်ဘုရားသခင်ကိုရမေကြီးကလည်းအဲမျက်စိမြောင်းလို့ပါဟမျက်စိမြောင်းလို့ပါနဲ့မို့ဇုံလုံးကန်းနဲ့ဩနာသေးလမ်းကြံနဲ့ကြီးပဲအမြဲလေရတော့ပါဆိုတာမြင်တော်မူတဲ့ဒါဒါပြန်ဥလာဝီရဲ့သတိလည်းမကမ်းပါနဲ့တော့ဘုရားသည်လမ်းကြလည်းမကမ်းပါနဲ့တော့မဆိုရဘူးလားဗျာယေရှုလည်းမကမ်းကြပါနဲ့ဘုရားသည်လမ်းကြကြီးကလည်းလမ်းပြီးတကားလည်းမတော်ကြပါနဲ့ဆိုတာဘုရားသခင်ကိုရမေကြီးကနဖက်မြန်လို့ပြန်လှုပ်လိုက်ပါလို့ပြောဘုရားသည်ရှိရနဲ့ဩနာသည်အပြစ်ကိုမြင်လိုက်ပြီဆိုတော့ဩနာသည်ရှိတာကိုဩနာသည်အပြစ်ကိုကိုယ်တဏ္ဍရှိလို့ကိုမြင်လိုက်တော့အော်လက်ရှိလည်းမြင်မကြဘူးလားဒါလုံးရှားမှပဲလို့ဆိုပြီးကလာဩနာသည်အပြစ်ဒီမြင်လိုက်လို့ရှိရင်လည်းလွတ်ရနိဗ္ဗာန်မရောက်ပြီဘူးလားရောက်ပါဗျာအဲ့ဒါရောက်ရမယ်ဆိုတော့သူစိတ်ကညာနဲ့မမြင်ဘူးလားဒါပြင်ယခုလက်ရှိဩနာသည်ကိုလည်းအပြစ်မြင်တာကတစ်ဖက်မြင်ရောက်လိမ့်မယ်ဆိုတဲ့နေရာဌာနကြီးကိုမှန်းပြီးမြင်လိုက်တာကလည်းတစ်ဖက်မြင်ပါပါအဲ့ဒါနှစ်ဖက်မြင်တဲ့ရှားလို့ရှင်ပြန်လိုရရောက်ကြလိမ့်မယ်ပါပါတော့လို့ရှင်ပြန်လိုရရောက်ကြရေးဟာကြာလေဝေးလေဖြစ်တော့မှာပဲပါပါဒါဖြင့်ဒုက္ခသစ္စာမြင်မှသာလျှင်တရားဓမ္မတို့ပါပါဟုတ်လားပြေဒုက္ခပြေဒုက္ခရင်မြင်မှသာလျှင်လိုရလမ်းကြမ်းလမ်းမလမ်းဆိုးလမ်းကောင်းကြီးကိုဖြင့်လမ်းနိုင်ကြလိမ့်မယ်ဆိုတာသံသယမရှိပါနဲ့ဒီလိုမှလမ်းနိုင်လိမ့်မယ်ဆိုတာပေါ်လာကြအေးဒါကြောင့်ဓမ္မတွေပြောရအဲ့တော့ယနေ့ဓမ္မတွေအလုတ်တရားကဘယ်လိုလဲလို့မဲလို့ရှိရင်ပြန်ဩနာသေးမြောင်ကြည့်မှသာလေဩနာသေးလွဲ့ရကိုလည်းတွေ့မှာပဲဩနာသေးမြောင်မကြည့်ရလွဲ့ရမလွဲ့နိုင်ပါဘူးဗျာဩနာသေးလွဲ့ရမတွေ့နိုင်ဘူးလို့ဆိုသဖြင့်ဓရမရိသန္နာမှာရုပ်ပဲပေါ်ပေါ်ဟုတ်လားရုပ်ပဲညာဥတ္တမိတိဖြစ်စေဟောနေကြဖြစ်တဲ့အာထုနေကြဖြစ်တဲ့ဝေဒနာသုံးမျိုးကိုဥတ္တမိတိဖြစ်စေဥတ္တလိုက်တဲ့အခါကျတော့ဒကာစိန်တို့အာရဏဓရမတို့ဥတ္တလိုက်တဲ့ပြန်တဲ့ဆက်သူဝိပရိနာမသဘောလေးတော့တွေ့မှာတွေ့ရပါဗျာဟုတ်ပလားဝိပရိနာမသဘောလေးကပရမအရောင်းကတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့ဒါကဓမ္မတွေကနာမည်ပေးခဲ့ကြ။အင်းဒါလေးကကောင်းတာကဒုက္ခဝေဒနာ။မကောင်းတာကဒုက္ခဝေဒနာ။အလေးလိုက်ရှိတာကအင်းသူကဒီလိုပဲဝေဒနာသဘောနဲ့နေတာပဲ။ဝေဒနာသဘောနဲ့နေတော့အော်သူကဝေဒနာသဘောပြန်မှတပါမပြောင်းဘူးလားလို့စိတ်ထဲကမှန်းကြည့်။ဝေဒနာသဘောကပြောင်းမှလားမပြောင်းဘူးလားဆိုတာဒါကဓမ္မတွေညာဥလဲလိုက်ပါ။လဲလိုက်တဲ့အခါကျတော့ဓမ္မရေကြည်ရမတန်နဲ့ပဲဒုက္ခဝေဒနာတွေကလည်းဒုက္ခဝေဒနာမဟုတ်ဘူးဟုတ်လားဖြစ်ပြဒုက္ခလေးဖြစ်သွားဖြစ်ပါဗျာဒုက္ခဝေဒနာတွေကလည်းဒုက္ခဝေဒနာဟုတ်သေးရလားဟုတ်ပါဗျာအင်းပြည့်စည်တဲ့ဒုက္ခလေးဖြစ်ပါဖြစ်မတော်ဘူးဖြစ်ပါအင်းဒုက္ခဝေဒနာတွေဒကာဓမ္မတို့ပြည့်စည်တဲ့ဒုက္ခဖြစ်သွားဖြစ်ပါဝေဒနာသဘောကဝေဒနာသဘောဆံပြီးဒကာကဖြစ်ပါဘယ်ရောက်သွားကြတော့ဆိုလို့ရှိရင်ဒုက္ခသစ္စာသဘောရောက်ပါပါ
ပါပါပျက်စီးတဲ့ဒုက္ခလေးစားတော့မရဘူးလားပါပါအင်းဝေဒနာတော့ဆုံးပါပါပျက်စီးတဲ့ဒုက္ခတော့ရောပါပါအင်းဒါပြေဓမ္မတို့ဉာဏ်နဲ့စဉ်းစားကြဝိပရိနာမဟုတ်မဟုတ်ဟုတ်ပါပါရောက်သွားပါဗျာဘုရားဟုတ်ကဲ့လားဝိပရိနာမဟုတ်ကဲ့လားဘုရားကပေါ်တော့ဝေဒနာဆုံးညာလေလေဒီဟာလေဆရာဘုန်းကြီးပြောတဲ့တန်လေကြည့်လိုက်ပါရဝေဒနာမဟုတ်ဘူးတို့ပြပြည့်တွေ့နေတယ်တပည့်ပြပါပါဘုရားဘုရားဝေဒနာဟုတ်သေးရလားဘာတွေ့ပါပါအဲဒါပြန်ဝေဒနာဒီပါပြည့်သွားပါပါဒါပြန်တခါစင်ဝေဒနာလေးကဝေဒနာမဟုတ်ဘူးဟုတ်ပါဘူးဗျာအပြက်ကလေးသဘောပေးချရောက်ရောက်ပါဗျာဒါပြန်ဝေဒနာလေးကအပြက်ကလေးသဘောရောက်သွားတဲ့အခါကျတော့ဒါသာကြိုက်ကြပါဒါဒီကားရဲ့ပြန်ဝေဒနာသဘောလားအပြည့်သဘောလားဉာဏ်နဲ့ကြိုက်လိုက်တဲ့အချိန်ပါလေအဲဉာဏ်နဲ့ကြိုက်တဲ့အချိန်ကျတာပြည့်မြင်တော့ဝေဒနာဒီဝေဒနာသဘောကိုစောင်းအပြည့်သဘောဆိုရောက်အဲဝေဒနာဒီဝေဒနာသဘောကိုစောင်းအပြည့်သဘောဆိုရောက်ဆိုတော့ဝိပရိနာမအပြည့်ဒုက္ခဝိပရိနာမကဝေဒနာသဘောစောင်းဟုတ်လားအပြည့်ကလေးကအပြည့်ဒုက္ခဒါပြန်ဝိပရိနာမဆိုတာကဝေဒနာသဘောစွန့်တာဟုတ်လားဒုက္ခဆိုတာကပျောက်ပြတ်သွားတာလေးဆိုတာသဘောကျဝိပရိနာမကဘာစွန့်တာတော့ဝေဒနာရဲ့လို့နာမှုကျင်မှုကြက်ကြဲမှုကောင်းမှုအလယ်လဖြစ်မှုရှိသေးရဲ့မရှိပါဘူးဒါပြန်ဝေဒနာသဘောစွန့်တာကဘာလဲကြည့်လိုက်တဲ့အခါကျတော့ပျောက်ပြတ်သွားတာလေမြင်လိုက်တော့ပျောက်ပြတ်တဲ့ဒုက္ခမမြင်လိုက်ဘူးဒါပြန်ဝိပရိနာမနဲ့ဒုက္ခနဲ့ပေါင်းလိုက်ကြပေါ့ပေါင်းလိုက်တော့ဘယ်နဲ့ဖြစ်သွားလဲအဲဒါဖြင့်တရားဓမ္မတို့ခင်ဗျားတို့ဗန္နန်းရှိတဲ့ဝေဒနာ၃မျိုးဒီကားလို့ဆိုရင်ဖြင့်ဘယ်သဘောတတိရှိကြလဲလို့ကိုယ်ကိုယ်ရှုကြည့်တဲ့အခါကျတော့ဝိပရိနာမဒုက္ခသဘောတတိရှိတယ်ပါပါရှင်းမလားပါပါဘောလားတရားဓမ္မတို့ပါပါညာစကားညာစကားအလုံးဘုရားပါဗျာညာစကားဟုတ်လားဘုရားမှန်ပါပါဝိပရိနာမဒုက္ခဆိုတာသံဃာပြောတာမဟုတ်ဘူးပါပါပထမဝေဒနာကဝေဒနာသဘောစွန့်သွားလို့ရှိရင်ဘာဆိုရမလဲပါပါငါတို့အချိုဟာလေပါပါငါတို့လေးထားလိုက်တယ်ဒီရက်ကဘူးရေရဖြစ်နေတော့မွန်လွဲလို့ရှိရင်ရှင်းသွားတယ်ပါပါရှင်းသွားတဲ့တရားစင်ကနွားတို့ဒီပါဖြစ်သွားတော့ဆိုလို့ချင်းဖောက်ပြန်မလေးရှင်းသွားတယ်အချိုးကပါဖြစ်သွားဖောက်ပြန်သွားတာဒီသာလို့ဆုံးတော့ဝိပရိနာမဖြစ်သွားပြီဟုတ်ပါလားနွားတို့လေးချွေရတဲ့ရှင်ပါပါလေဒီမှာလဲဝေဒနာဒီကားလဲဆိုလို့ချင်းဗရမကဒုက္ခလိုလိုနဲ့တော်တော်ကြာကြာတော့ဒုက္ခလည်းမဟုတ်ဘူးဟုတ်လားဒုက္ခဖြစ်သွားပါပါဝေဒနာလည်းမဟုတ်ဘူးဒုက္ခဖြစ်သွားဒုက္ခဝေဒနာလည်းမဟုတ်ဘူးပဲရောက်ဝိပရိနာမဒုက္ခသစ္စာပဲပြန်ရောက်ဥပေက္ခဝေဒနာလည်းမဟုတ်ဘူးပဲပြန်ရောက်ဒုက္ခဆိုတဲ့သဘောပြန်မရောက်ဘူးဒါပြန်တရားဓမ္မတွေယနေ့နဲ့နဲ့နဲ့ရှုလို့တဲ့ပုဂ္ဂိုလ်အတွက်ကိုဖြင့်အော်ဝိပရိနာမဆိုတာကဝေဒနာသဘောစွန့်တာသဘောကျပါပါဒုက္ခဆိုတာကဒီပြောက်ပြက်သွားတာလေဉာဏ်ကမြင်လိုက်တာပါအဲ့ဒါကဓမ္မတွေအပြည့်မြင်တိုင်းမြင်တိုင်းဘာကိုမြင်ကြုံလို့မေးလို့ရှင်ပြန်ဝိပရိနာမဒုက္ခကိုမြင်တယ်ပါရှင်းမလားဘာကိုမြင်ပါလိမ့်အဲ့ဒါကြောင့်ဝိပရိနာမသဘောနဲ့ဒုက္ခသဘောကိုလည်းယနေ့ရှင်းအောင်ပြောနေတယ်ရတ္တပါရသုဘလာပြန်လို့ပြောနေရတယ်အဲ့ဒီကဲတော့ဝိပရိနာမဒုက္ခကိုခင်ဗျားတို့တွေးအောင်ရှာလို့ရှိရင်ဖြင့်အင်းနှစ်ဖက်မြင်ဖြစ်တော့မယ်နှစ်ဖက်မြင်ဖြစ်တော့မယ်ဒကာဓမ္မတို့နှစ်ဖက်မြင်ဖြစ်တော့မယ်ဟုတ်လားဝိသဘောကျပါလားအင်းဒါပြန်ညာလေးနဲ့ခန္ဓာကိုယ်ကညံတဲ့လိုက်စမ်းပါနားရဲဆိုတော့ဘာဝေဒနာတော့ဒုက္ခပါပါအေးနေတာရဲဆိုတော့ဒုက္ခပါပါအဲ့ဒီနေတာရာလေးပဲဒကာဓမ္မတွေကြည့်စမ်းပါဦးနေသာတဲ့ဝေဒနာလေးညာနေကြည့်စမ်းပါဦးတွေ့သေးရဲ့ဘာဖြစ်သွားလဲဒုက္ခပါပါနေသာရာမဟုတ်လားနေသာတဲ့သဘောလေးစွန့်ပြီးတကလားပျောက်ပြက်တဲ့သဘောလေးရောပါ
မရောက်ဘူးမေသာတဲ့ဒုက္ခဝေဒနာသဘောလေးပါပြည့်သွားတော့ဗာလေးသာခင်ဗျားတို့ညာနဲ့တွေ့တော့အဲအပြည့်ဒုက္ခလေးသာဒကာဓမ္မတွေမတွေ့ဘူးလားအဲ့ဒီအပြည့်ဒုက္ခလေးသာတွေ့တော့အင်းဒကာဓမ္မတွေတွေ့နေတဲ့ရှုခိုင်းဆရာဘုန်းကြီးကရှုခိုင်းလို့ရှုနေတာလေးဟာဗာလေးဗာလေးမလဲဆိုတာယနေ့ကောင်းကောင်းပေါ်လာဗာလေးပေါ်လာအပြည့်ဒုက္ခပေါ်လာဒီလိုမဆုံးနဲ့တကားစင်ရနော်ဒီလိုမဆိုတော့ဝိပရိနာမဒုက္ခလေးကိုတွေ့ရတယ်သဘောပါဗျာသဘောကျလားဒါဓမ္မတို့ပါတွေ့အေးဝိပရိနာမဒုက္ခတွေ့ရတယ်ဆိုတော့ရှင်းမလားရှင်းပါဗျာဒုက္ခလေးဟာဒုက္ခရဲ့လည်းတွေ့သလားတဲ့ပျော်ရွှင်မှုလည်းတွေ့တာဒါကြောင့်ဒုက္ခသဘောစွန့်သွားတာကဝိပရိနာမပျော်ရွှင်မှုသဘောလည်းတွေ့ရတာကဒါပြန်ပါတွေ့ကြเออดาဖြင့်ဒကာဓမ္မတို့ခင်ဗျားတို့ရှုနေတယ်ဝေဒနာ၃မျိုးဟာရှုတိုင်းရှုတိုင်းဘာဒုက္ခတွေ့ကြလဲเออဒကာဆိုင်ရဝိပရိနာမဒုက္ခတွေ့ပါသဘောကျပါဗျာဘုရားရေဒီနေ့တရားကြီးစိုက်ပါပါပါဗျာဘုလားဘုရားဥစ္စာပါဗျာဘာကြောင့်တော့ဆိုတော့ဝေဒနာတွေ့တာမှမဟုတ်တော့ပဲကိုပါပါဗျာကြည့်လိုက်ဒီနေ့တစ်ပြိုင်တည်းတရားတော်ဝေဒနာကအပြည့်သဘောတော့မရောက်ဘူးအပြည့်သဘောတော့ရောက်တာဆိုတော့ဝေဒနာသဘောဆုံးအပြည့်သဘောတော့ရောက်ဆိုတော့ပြည့်ဒုက္ခရှင်မကြသေးဘူးလားအဲ့ဒီတော့သူဘာခေါ်ကြမလဲဒါပြန်ဒုက္ခဝေဒနာလည်းပဲလန်းဆုံးဒုက္ခဝေဒနာလည်းပဲလန်းဆုံးဥပ္ပခာဝေဒနာလည်းပဲလန်းဆုံးအဲခင်ဗျားတို့ရုပ်တွေဘာတွေတော့ပဲမလန်းဆုံးလို့အဲဒါကြောင့်ခင်ဗျားတို့ယုံနာနေရဝိပရိနာမဒုက္ခသစ္စာဆိုတာဒါပါပဲ။ဩော်ဒုက္ခသစ္စာတွေ့ပါဟ။ဒုက္ခသစ္စာတွေ့ပါဆိုဒုက္ခသစ္စာများမတွေ့ပါဆရာဘုန်းကြီးကတော်ဆိုရေး။ဘာကြောင့်လဲဆိုတော့ဒုက္ခသစ္စာဆင်းရဲတွေ့နေတော့ဘုန်းကြီးကမရှင်းတာ။ဆင်းရဲကဒုက္ခဝေဒနာပြန်တွေ့။အဲဒါဒုက္ခသစ္စာမဟုတ်သေးဘူး။ဟုတ်ပါဘူးဝိပရိနာမဒုက္ခကိုတွေ့ပါမှဒုက္ခသစ္စာတွေ့ပြီရှင်းမလားဘာတွေ့မှာတော့ဘာဓမ္မတွေခွေးကြိုက်လို့ညီးခလုတ်ကြိုက်လို့ညီးနေတဲ့ဒုက္ခဟောဒုက္ခပြင်းမပြရလေဒုက္ခရဲ့ဒါကခွေးကြိုက်လို့ညီးတာခလုတ်ကြိုက်လို့ညီးတာဒါဒုက္ခမဟုတ်ဘူးဝေဒနာရှင်းမလားဘုရားငါတွေကဘာတွေတော့အဲ့တော့ဝေဒနာဒုက္ခကြီးကြီးလွဲတော့မပေါ့ဓမ္မခန္ဓာကြီးရဲ့သောတာဒါခင်ဗျားတို့ညာနေကြီးတာဟုတ်ကဲ့လားအဲ့ဒါဒီမှာသောတာရုခေါ်လို့ရှိရင်ခဲလိမ့်မယ်ဘုရားသစ္စာငါဝန်တာလိုက်တာဆိုပြီးသာရုများသွားခေါ်နေကိုပါလုံးပြီပဲကြတော့မကြပဲဘူးလားအေးဒါကြောင့်ရတဲ့အရမ်းမှာခေါ်နေကြတယ်ဖြစ်မှပြရလေဒုက္ခဆိုတာများသောတာရုမခေါ်နဲ့သူဝိပရိနာမဒုက္ခမြင်တော့လားမခံရင်လို့ဒုက္ခဖြစ်ရတာလားပရိသေရဲစင်မျိုးတွေကဆိုဩဒုက္ခအဲဒါသူသူသေတယ်လို့သူဒေါမနသာဖြစ်လို့ဒုက္ခကြီးတာဒီဒုက္ခခေါင်းကြီးတွေကမကြိုက်ဘူးသစ္စာမဆိုင်ဘူးဆိုင်ကြလားမခံရင်တော့ကြီးတဲ့ဒုက္ခတွေပါဒကာဓမ္မတွေအဲခဏတရားစင်တွေကခေါင်းကြီးတွေတရားမနာရတာအဲသူကဒုက္ခအကြောင်းသိရှာလို့ဒုက္ခလို့ညည်းကြတာပဲလို့အောင်းမယ်မဟုတ်ဘူးဒေါမနကနဲ့ညည်းတာပါပါအလကားညည်းတာပါရင်းမိဝိပရိနာမပါရလားပါဒုက္ခနာရင်ဝိပရိနာမကိုလည်းမမြင်ဘူးပြည့်တဲ့ဒုက္ခကောဒါပြန်ဝိပရိနာမဒုက္ခမှာဒုက္ခသစ္စာပဲဥစ္စာသူဒုက္ခအလကားဒုက္ခပေါ်ရပါပါကိုဆောင်သဘောပါလားအေးဒါကြောင့်သာဓုခေါ်ဖို့ရေးပြမတွေးအောင်မယ်ဆိုတဲ့သဘောဒီခင်ဗျားတို့သိချာကြစီစစ်တဲ့တယ်မှန်ပါပါဗျာမစီစစ်တဲ့မစီစစ်ပါဘူးဒါရတဲ့ဓမ္မတို့အရိယာမြတ်ရှာမိပုံရှာမိတဲ့အကြောင်းကိုဖြင့်ယခုပြောလာပြီမှန်ပါဒုက္ခဝေဒနာလည်းပဲမှလမ်းဆုံးဒုက္ခဝေဒနာပဲမှလမ်းဆုံးဥပ္ပခဝေဒနာပဲမှလမ်းဆုံးเออเค้าเนี่ยแต่นะพอเจนน่ะธรรมะนี่พอเด้พอเจนน่ะพออิตถะพอพอเมสริยะพอพอโลภะพอพอโทสะพอพอปุราพอพอเอราพอพอต้องน่ะพอพอเตนน่ะพอพอธรรมะนี่เป็นล้ําสุดเ
ဲဒီလိုကြတော့ပါတယ်ဘုရားဓမ္မတွေကသဗ္ဗေသင်္ခါရဒုက္ခဆိုတဲ့ဥစ္စာဒီဘက်ကြမှာဒုက္ခပဲသိဝင်လို့နတ်မလို့ချင်းဒုက္ခပဲသိဝင်မှာပါအဲအဲ့ကဲတော့ဝိပရိနာမဒုက္ခကိုမြင်မှသာလျှင်ဒဂရမတို့သစ္စာအမြင်မဲ့ခင်ဖြစ်တယ်ဘုရားဘုရားသဘောကျဘုရားကိုသဘောကျဝိပရိနာမဒုက္ခမြင်မှသစ္စာအသစ္စာမြင်သောကြောင့်မဲ့ခင်ဆိုတဲ့ဉာဏ်ပေါ်တယ်ဘုရားဒဂရစင်သဘောကျဝိပရိနာမဒုက္ခမြင်မှဘာတော့အဲသစ္စာဖြစ်တဲ့မဲ့ခင်ဟုတ်လားသစ္စာမြင်တဲ့မဲ့ခင်ဒုက္ခသစ္စာမြင်တဲ့မဲ့ခင်ဖြစ်တယ်သဘောကျအဲဒီဝိပရိနာမဒုက္ခမမြင်ပဲနဲ့ဒုက္ခကြီးနေတာကတော့ဒေါသနဲ့ကြီးတာလို့သာမှတ်ကြပြီတော့ရှင်းမလားအဲ့ဒါတရားဓမ္မတို့ဒါကတော့ပြင်ဉာဏ်လေးနဲ့စူးစူးဆိုက်ဆိုက်ကလေးခန္ဓာကိုယ်တဲ့ပေးမှသာလဲရှေ့တွင်ဝေဒနာဖြစ်နေလဲပေါ်လာသေးရအခုရှားပြန်တော့လဲဝေဒနာဖြစ်နေလဲမတွေ့ပျောက်ပြတ်တာကလေးသာတွေ့နေတော့ယောပေါ်ရသမျိုးပြောက်တာသမျိုးဖြစ်နေပါဘောလားဖြစ်ပါဗျာတယ်ဖောက်ပြန်လောပါလားလို့မဆိုနိုင်ဘူးလားအဲဒီကြမှာဖောက်ပြန်တဲ့ဝိပရိနာမဒုက္ခကိုခမရတော့ညာနဲ့ဥတည်တာအဲဒီရှင်ဘာသာပါလားဖြစ်လာဘုံကြဘုံကဘာဘုံကြီးပါလဲအဲဒီလိုခန္ဓာကိုယ်ကြီးကိုမြင်ပြီးခါလာလာတော့အောဥပရိနာမဒုက္ခဘုံကြီးဖြစ်နေလို့ရှိရင်အောဥပရိနာမဒုက္ခဘုံဆိုတာနိဗ္ဗာန်ပဲမြင်ပါလားငါလည်းတော့မလဲလားဗျာမြင်ပါလားဓမ္မတို့ဝိပရိနာမဒုက္ခကြီးကိုမြင်တော့မှအောဥပရိနာမနိရောဓကိုမြင်တယ်မြင်ပါလားမြင်ပါလားဒါပြန်ဓမ္မတို့ယနေ့ဒီရမှာဝိပရိနာမဒုက္ခမြင်မှသာလေအဝိပရိနာမနိရောဓကိုရောက်နိုင်တယ်။ရှင်းမလား?ရှင်းပါဗျာ။ဝိပရိနာမဒုက္ခကိုမြင်မှသာလျှင်အဝိပရိနာမနိရောဓကိုရောက်နိုင်တယ်။ရှင်းမလား?ရှင်းပါဗျာ။ဒါကစိတ်နေရကြ။ရှင်းပါဗျာ။ဘာရတုံးကဲ?ဝိပရိနာမဒုက္ခကိုမြင်မှအဝိပရိနာမဒုက္ခကိုရောက်နိုင်တယ်။အဲတရားဓမ္မတွေယနေ့ကောင်းကောင်းရှင်းပြီလေသုတော်ယနေ့ကောင်းကောင်းရှင်းပြီနိဗ္ဗာန်မအိုရာရှာပြီဝိပရိနာမဒုက္ခမြင်မှအောက်ပရိနာမနိရောဓဆိုတဲ့နိဗ္ဗာန်ကြီးကိုခင်ဗျားတို့ရောက်နိုင်တယ်ဒီလိုတော့အော်ဒါပြန်အရိယာတွေရှာမိခြင်းကဝိပရိနာမဒုက္ခနဲ့မြင်တယ်အောက်ပရိနာမဒုက္ခကိုလည်းသူတို့ဉာဏ်ရောက်တယ်လို့မဆိုနိုင်ဘူးအဲဒါကြောင့်သူတို့ကတစ်ဖက်မြင်ပြီးရှာမိတယ်တက္ကပုဒ်ရှင်ကဇုံလုံးကမ်းရှာမိတယ်မကွာလားကွာလိုက်ကြတယ်ဓမ္မတို့သူသူကြာကြာကြီးကွာလာတယ်ဆိုတာချင်းဒီနောက်ပြန်ပါလေသူသူကြာကြာမကွာဘူးလားအဲဒါကြောင့်ဝိပရိနာမဒုက္ခမမြင်မဲနဲ့ကျုပ်နိဗ္ဗာန်မြင်တယ်ဆိုရင်ဖြင့်ဒီလူယူအယူပဲအယူပဲအဲဟုတ်လားဘုဝိပရိနာမဒုက္ခမမြင်မဲနဲ့အောက်ပရိနာမနိရောဓဆိုတာချင်းမြင်တယ်ဆိုရင်ဘာဆိုကြယူဆိုရမယ်အရိယာတွေရှာမိခြင်းနဲ့မကိုက်ဘူး။အရိယာတွေရှာမိခြင်းကဝိပရိနာမဒုက္ခမြင်မှသာလေ။အောက်ပရိနာမနိရောဓကိုလည်းမျက်မှောက်ပြုနိုင်တယ်ကိုဗျာ။ရေမိဗလား။တခါစဉ်ဒီနေ့ရှင်းမအောင်ချက်ချက်ကြီးစိုက်ပါ။ဒါလေးတွေရှင်းကြပါဒါလေးတွေရှင်းကြပါနိဗ္ဗာန်မြင်တယ်နိဗ္ဗာန်မြင်တယ်ဆိုတာတရားဓမ္မတွေကအဲဘယ်နဲ့ကြောင့်နိဗ္ဗာန်မြင်နိုင်တွေ့နိုင်ကြပါလိမ့်မလဲဆိုတာဖြင့်အဖြေထွက်လာဖြစ်ပါဗျာ။အော်သူတို့ဝိပရိနာမဒုက္ခမြင်သောကြောင့်ဖြစ်ပါဗျာ။အဝိပရိနာမနိရောဓမြင်တာကိုဖြစ်ပါဗျာ။ရှင်းမလားဖြစ်ပါဗျာ။ဒါပြန်နိဗ္ဗာန်ဒီကားလဲဆိုရင်ဒကာဓမ္မတို့ဝိပရိနာမဒုက္ခမမြင်ဘဲနဲ့အဝိပရိနာမနိဗ္ဗာန်ကိုမဖောက်ပြန်ခြင်းရှိတဲ့နိဗ္ဗာန်ကိုမြင်နိုင်မှာဖြစ်ပါဗျာ။ဒါပြန်နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များဘာမြင်လို့ဘာမြင်လားဆိုတာဖြင့်ကောင်းကောင်းရှင်းသွားဖြစ်ပါဗျာ။မရှင်းသေးဘူးလားဖြစ်ပါဗျာ။ရှင်းသွားဘာမြင်တော့လဲဆိုတာဝိပရိနာမဒုက္ခကိုအဝိပရိနာမနိရောဓကိုမျက်မှောက်ပြုနေပါဗျာ။အဲဒါကဆိုရင်ဒီဇလုံးနဲ့မှခင်ဗျားတို့သိပြောတဲ့ဇလုံးဖြစ်ပါဗျာ။နမောတဿ ေနိဗ္ဗာန်ဒီကားလို့ဆိုရင်သူတော်နဲ့ရတယ်ပြတ်လိုက်တယ်။ဒါနဲ့ကငိမ့်ကအေးတာလေးကိုလည်းအဲဒါလေးကနိဗ္ဗာန်ပဲလို့ဥရိယပြညာတကူပြတာကိုလည်းနိဗ္ဗာန်ပဲလို့လည်းဖတ်ချင်ဖတ်လိုက်လိမ့်မယ်။မှန်ပါဗျာ။ရှင်းမလား။အခုကတော့ပြန်အဲနိဗ္ဗာန်တွေ့တယ်နိဗ္ဗာန်တွေ့တယ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဆိုတာ
ဝိပရိနာမဒုက္ခမြန်ပြီးတဲ့ပုဂ္ဂိုလ်မှာအောက်ပရိနာမနိရောဓမျက်ပေါက်ပြုတယ်။ရှင်းမလား။ဝိပရိနာမဒုက္ခကိုပိုင်းခြားပြီးတဲ့ပုဂ္ဂိုလ်မှသာလျှင်အောက်ပရိနာမဟုတ်ပြန်ခြင်းမရှိတဲ့နိရောဓကိုသိရချာချာရောက်နိုင်ပါလေ။မှန်ပါလား။မှန်ပါလား။ရှင်းမလား။အေးဒါကြောင့် ဘောရဘုဒ္ဓံတဲ့ဆိုတဲ့ဒီနှလုံးငယ်ပဲအရိယာရိရှာမင်းကြီးကဒီလိုနှခွင့်ရှာတယ်ဆိုတာကတခါဆင်ရရှင်းတ်ဖို့ကောင်းပါပြီ။ရှင်းတ်ပါဗျာ။ဘုရားတော်ဘုဒ္ဓံပါဗျာ။ဒါရင်ဒါကြောင့်ဓမ္မတို့ငါတို့ပဲရှင်းနေရောက်လို့ပဲရှင်းနေဆက်အောင်။ရှင်းပါ။ဒုက္ခဘုန်းကြီးပေးထားတဲ့ဒီဘယ်လိုကျိုးစားမှလဲဆိုတာပေါ်လာကြ။ရှင်းပါဗျာ။အဲဥပရိနာမဒုက္ခရောက်ဖြစ်ဒုညံတက်ရလ
ကိုယ်ဉာဏ်နဲ့ခါကြတော့ယထာနဲ့ဟောတာရထာဝိနိဒသုံးပါးဖြင့်ခုနှစ်ဇင်းပေါ်တက်မိပါပြီ။မှန်ပါဗျာ။ဟုတ်ဗလား။ယထာခုနှစ်ဇင်းလုံးပြောတယ်ဟုတ်လား။ခုနှစ်ဇင်းပေါ်တက်မိလို့ရှိရင်ဖြင့်နန္ဒဣန္ဒဆိုတဲ့နိဗ္ဗာန်ကြီးကဩပရိနာမနိရောဓပဲဆင်းရုံရှိတော့။မှန်ပါဗျာ။ဩပရိနာမနိရောဓပဲကိုယ်တရားဓမ္မရဲ့ဆင်းရုံပဲ။ ဝိပရိနာမဒုက္ခမြန်ပြီးတဲ့ဒကာဓမ္မတွေဆိုလို့ရှိရင်ဩပရိနာမနိရောဓဆိုတဲ့မိမိတို့ဤနန္ဒဣန္ဒြေနဲ့တူတဲ့နိဗ္ဗာန်ကြီးကိုဆင်းရောက်ပါပဲ။ဒါကြောင့်ဝိပရိနာမဒုက္ခကိုမမြန်သေး။ဒါနည်းနဲ့မှကိုယ်နန္ဒဣန္ဒြေနဲ့တူတဲ့ဩပရိနာမနိရောဓနိဗ္ဗာန်ကြီးမဆင်းနိုင်သေး။ဒါပါဗျာ။ယထာစီတုံးပဲလေသာမာယာမဲဆင်းဖို့အချိန်ရောက်ပလား။ရောက်ပါဗျာ။အဲ့ဒါတကားဆင်းသေ
ပြောထားတဲ့နဲ့ကအခုကသတ္တမယထာဟောနေပါကလားလို့ဆိုတော့ပြောလိုက်ကြအေးသတ္တမယထာကဘာမြင်မှလာလင်းတုံးဆိုတာသဘောကျဘာမြင်ဝိပရိသမသဘောကအောက်ဝိနာမဒီရောတာအဲ့ဒါသေပြီတောင်မမေ့ရှင်နဲ့ပါဗျာမလို့ရဒါရေးကြည့်တော့ဘုရားဘုရားဒါတော့ဝိပရိနာမဖြစ်ပုံကိုလည်းစရဲရဘုန်းကြီးရဲ့ရှင်းခဲ့ပါလေမရှင်းခဲ့ဘူးလားပထမကဝေဒနာတဲ့ဗျာနောက်ညာနဲ့ဆရာလိုက်တော့ဘာတွေ့တော့အပြည့်တွေ့သဘောကျဆရာလိုက်တော့ဘာတွေ့အဲဝေဒနာဆိုပြီးအပြည့်တွေ့တာဘာလို့ဝိပရိနာမဖြစ်ဒုက္ခပဲဝေဒနာသုဘိရှာတော့ပါလေအပြည့်ပါပါဒါပြန်သူ့ပဲလဲဆိုကြဝိပရိနာမဒုက္ခသဘောကျလားပါပါပထမကခန္ဓာကိုယ်ပေါ်လာတော့ငါပါလေဝေဒနာပဲလို့သုဘိလိုက်လဲရှုလိုက်ပါရောပါတွေ့အဲ့တော့ပါတွေ့တယ်ဆိုကြအဲဝိပရိနာမဒုက္ခတွေ့တယ်ဆိုလို့ချင်းလေအဲ့ဒီဝိပရိနာမဒုက္ခကိုဒကာဓမ္မတွေကလန်းကုန်လန်းကုန်ရှုလိုက်ဟုတ်ပါလားပေါ်တိုင်းပေါ်တိုင်းရှုလိုက်ပြီဆိုမှပြန်ဝိပရိနာမဒုက္ခအဆုံးမှာပါပါဉာဏ်လဲဆုံးမှာရောအောက်ပရိနာမနိရောဓဆိုတာကြီးကခင်ဗျားတို့ကိုယ်ပိုင်ကိုယ်ဆိုင်ရပါပါသဘောကျဒီနှလုံးမဲ့ဥဒေတရားဓမ္မတို့ပါပါအမှန်တဖို့မတတ်ဘူးလားပါပါအေးဥလာကိုရသိမ့်ပြေကြဟမ်အမှန်တဖို့တန်တယ်ဆိုတဲ့ဓမ္မတွေဒါပြန်တို့ရှုတာတို့ဆရာဘုန်းကြီးကခိုင်းလဲတို့ရှုနေကြတယ်။ပွားများနေကြတယ်။တို့ပဲဆင့်ပဲတန်းရောက်ပြီဆိုတော့ဆရာဝိပရိနာမဒုက္ခကြီးမြင်မှသာလေ။ဒုက္ခသစ္စာပိုင်းခြားတာလမ်းဆုံး၍အောက်ပရိနာမနိရောဓကိုခမည်းတော်ရောက်မယ်။ခိုင်းလာပြန်သစ္စာဖွဲ့ကြည့်လိုက်တော့ခမည်းတော်ရှင်းသွား။ဝိပရိနာမဒုက္ခကဒုက္ခသစ္စာ။ဝိပရိနာမဒုက္ခမှန်သိတာကဝိပါဒသစ္စာဒါပြန်အောက်ပရိနာမနိရောဓကိုဆင်းရတာကနိရောဓသစ္စာမျက်ပေါက်ပြုတာနော်အောက်ပရိနာမနိရောဓကဘာရောနိရောဓသစ္စာဆိုတဲ့ဖြင့်ဝိပရိနာမမြင်နေတော့ဘုဝိပရိနာမရှိကမမြင်တာတွေကကန့်ကွက်နေတာတွေမရှိလို့ပေါ့ဗျာဒါပြန်မမြင်အောင်ကန့်ကွက်တဲ့တရားတွေချုပ်တော့အဲ့ဒါကဝိဇ္ဇာနဲ့သငါချုပ်သွားတာသမှုရိယချုပ်သွားတယ်။သဘောကျ။သစ္စာလေးပါးပြည့်ရလား။ပြည့်ပါဗျာ။ဝိပရိနာမကဝိပရိနာမဒုက္ခကပါသစ္စာ။ဝိပရိနာမဒုက္ခမြင်လာရ။ဟုတ်ကဲ့လား။ဘာဝိပရိနာမပဲဆင်းသွားတာက။အဲ့ဒါလည်းအားသာတဲ့ဝိပရိနာ
မမနီအောင်ပိတ်ပင်စည်းကြထားတာတွေကဘယ်ရောက်ကုန်အဲ့ဒါတွေကဘာလို့သမုဒိယချုပ်တာရှင်းမလားသမုဒိယတဏ္ဏမဆိုးနဲ့ရှိနေချုပ်မှာမဟုတ်ဘူးသဘောကျလားဥပ္ပိနာမဒုက္ခကိုရှင်းရမနီအောင်ဓာတိပိတ်ပင်တဲ့တရားတွေကဘယ်ရောက်ကုန်အဲ့ဒါကသမုဒိယချုပ်တာလို့ခေါ်တယ်သဘောကျအဲ့ဒါဒီဘာနာရတဲ့ကလည်းမင်းတို့ဝိပရိနာမသမုဒိယသစ္စာကြီးချုပ်ပါစေတော့ဟုတ်လားဝိပရိနာမဒုက္ခကြီးကိုမြင်ပါစေတော့ဟုတ်လားမတ်ပေါ်ပါစေတော့မင်းတို့ကလုံးနေတယ်သဘောကျဘာမှမင်းတို့ကလုံးเสียမရှိဘူးမင်းတို့ကလုံးเสียမရှိဘူးပွားများတဲ့ဘဝနေတာနဲ့ညာရဲ့ပြီးမဖြစ်လားသဘောကျခင်ဗျားတို့ကရင့်မြန်ပါတယ်လို့ဆုတောင်းလို့မရပါဘူးခင်ဗျားတို့ကခင်ဗျားတို့ဘွားများတိုင်းဘွားများပြီးဒီကရအစဉ်တိုင်းဘွားများတာနဲ့ရင့်ကျက်သွားခြင်းကြောင့်မဖြစ်လာတာရှင်းမလားမဖြစ်အောင်ဒီဘွားများမှုရင့်မှတာလည်းမဖြစ်နိုင်တယ်ဆိုတော့ရှင်းရပါဘူးသဘောကျအဲ့ဒါကြောင့်ဓမ္မတို့ဘွားများမှုရင်ကျက်မှုသည်ပွားများမှုရည်သာမှုသည်မဉ္ဇဉ်ဤဖြစ်မှုပဲပွားများမှုသည်ဝိပဿနာဟုတ်ပါလားရင်ကျက်တဲ့ဆုံးမှမဉ္ဇဉ်ဖြစ်မဆုံးနိုင်ဘူးလားအေးဒါကြောင့်ဘုရားသခင်ကိုရမေကြီးကရာထပါဠိသရုပ်သာဟောတာအဲ့ဒါပါဠိသရုပ်သာဆိုတာကြားမဟုတ်ဘူးကုလူတိုင်းမှာသတိသားပါပဲကုလူတိုင်းဘုရားသခင်ကိုရမေကြီးကလာပြီးတရားဟောလာတယ်တရားဟောလာတဲ့ခါကျတော့တရားနာကြည့်တယ်သူကဲ့သို့ဝေဒနာတွေဟောနေတဲ့အခါမှာတရားနာကြည့်တဲ့ခါကျတော့အဲဒီတရားကအိမ်မှာအထုတ်လို့တော့ဖြစ်မှာမဟုတ်ပါဘူးသာယသမီးရေးစီဝါရေးနဲ့သင်္ကန်းဝအထုတ်မှရမယ်သူတွေဆုံးဖြတ်ချက်ချတာနဲ့ဘုရားသခင်ကိုရမေကြီးလူသေးတဲ့အချိန်သူဝင်ပြီးလျှောက်တယ်တရားနာတယ်ရှင်ဘုရားတပည့်ကသာနာရန်အထုတ်မှဒီတရားရမယ်ဆိုတာသဘောကျတယ်တရားတပည့်ကသိပြီဒီတရားထုတ်လို့မပွားများမယ်နဲ့တော့ဝိပရိနာမဒုက္ခမမြင်မြင်အောင်ဆိုတဲ့ဥစ္စာကလည်းတော်လေးကြိုးစားမှအောက်ပရိနာမနိဗ္ဗာန်ရောက်မယ်။ဒါရီသမီးစီဝါရေးနဲ့ကအလုံးလုံးနေလို့ရှိရင်တပည့်တော်ဖြစ်မှာမဖြစ်ဘူး။ဒါကြောင့်သာသနာရတန်းကိုတပည့်တော်ရဟန်းတော်ပြင်းနဲ့နေခြင်းလေ။အဲဒါမဲ့မိမရှိတယ်ရှိတယ်အဲဒါတိုင်မအောင်ကွာသူတို့ခွင့်ပေးဝတ်တာပေါ့။ဒါတော့မိမရှိပြန်လာတော့မိမတွေကသာတယောက်ဖဲရလို့ဘယ်မှာသာလဲသာသနာရင်ချင်းမြောက်နိုင်ပါမလဲ။မချင်းမြောက်နိုင်ရတော့ပါလား။မဲပြောင်တဲ့ရှိတာဒီရေဒီငွေတွေအခုသုံးမကုန်ဆွဲမကုန်နေရမင်းမဲဆိုင်မဲမဲပိုင်တဲ့ဥစ္စာပဲတော့အမွေကမရှိဘူးမဲအခွင့်မပေးနိုင်ဘူးဒါမပေးနိုင်လို့ရှင်ကျုပ်ကဝဲရမှာပဲဆိုပြီးသမမစားလိုက်နေလိုက်မြေပေါ်မှာအိတ်နေလိုက်မြေပေါ်မှာအိတ်ဒီကလာတနေ့ခါတို့တနေ့ခါတို့နဲ့ဆောင်းရမြောက်ဘာကမသာဘူးသင်္ကန်းဝခွင့်ပေးရင်ပေးမဖေးရင်ဒီမြေပေါ်သေးခါမှာဘူးဒါနဲ့သူတွေရှင်တွေခေါ်ပြီးကလာမင်းပါတွေကရကြကြမအောင်ဒီသားတွေကဘယ်လိုပြီးသင်္ကန်းတော့သာနာရတဲ့သက်သင်ပြီးကလာခွဲပြီးနေဖို့ရေးအကျိုးတွေတွဲကိုမတွဲနိုင်ဘူးပြောပြီးကလာဓမ္မနာစိတ်နေတော့ဘာပြောကြတဲ့သူတငယ်ချင်းကရသာခေါ်တွေကဘာပြောတဲ့အခါကျလို့ရှိရင်ပြန်မရတော့ဘူးကျုပ်ကသင်္ကန်းကိုဝယ်ရမှာခင်ဗျားတို့ဘာပြောပြောဆရာဘာသာတငယ်ချင်းမိတ်ဆွေတွေကသွားပြောကြတာမင်းပါတို့ခင်ဗျားတို့ကလုံးကုန်ပြီမနောက်ခွန်ရရှိတယ်သေတော့မယ်အခု6ရက်ရောက်ပြီအဲ့တော့ငောင်းဝပေးလိုက်တာမှပါလေရလို့မြင်ရတယ်ဥမာဒီတိုင်းတော့သေဖို့ရှိတော့လေသေပါဗျာဒါရမင်းမတရားမတန်နိုင်တော့ကိုယ်ကဘောပါကြီးမတန်နိုင်လို့ဆိုရင်လည်းဆက်နေတယ်ခွန်ပေးဖျားစီသွားတင်ငောင်းဝသေပါငောင်းဝပြီးကြလာတယ်ဓမ္မတွေဘုရားကုရုတိုင်းကလည်းဘုရားခင်သာသာဝတိပြီးလိုက်သေပါလာပြီးကြလာတယ်ဓမ္မအခုကဲလို့ဝိပရိနာမဒုက္ခနဲ့အောက်ပရိနာမနိရောဓကိုကြိုးစားရတာပဲသေပါဗျာဒါကြတော့ဝေဒနာတွေပေါ်လာတဲ့အခါဝိပရိနာမဖြစ်အောင်သူကြီးအဲ့တော့ဒီကရမတွေမှာတော့ကြည်နည်းနဲ့ကပြောရတာဒုက္ခရာကတော့ဘယ်ဟုတ်မလဲဘုရားကမင်းဒီကားလို့ရှင်ဥပရိနာမဒုက္ခတွေရှိတယ်အဲ့ဒါအောက်ပရိနာမဒုက္ခဖြစ်အောင်မမဲလုပ်ပြီးတော့ဆိုပြီးဒီကရာဘုရားကဟောလိုက်တဲ့တည်းသူကြင့်ကြံတော့ဥပရိနာမဒုက္ခတွေမြင်တဲ့ပြီးဒီကရာဒုက္ခသစ္စာမြင်သွားတော့ဒုက္ခသစ္စာနဲ့တော့မုရိယသစ္စာကသိရဖို့ရာဘုရားဗျာဘဂဝသစ္စာကမြင်စေတဲ့မြင်နေတာပေါ့ဘုရားဗျာအဲ့ဒီနိရောဓသစ္စာကတခါတော့သစ္စိကရဘကိစ္စနဲ့ပေါ်လာမဂ္ဂသစ္စာပေါ်ရင်သူပေါ်တာကိုအဲ့ဒီယန္တာဖြစ်တဲ့ဆိုကြပါလို့ယန္တာဖြစ်ပြောယန္တာပြောတော့သက်သုံးတရားသက်သုံးတရားမေဖေရေကလည်းမြင်နေမြက်ခွဲ့
ဒီလိုဒီလိုလားဆက်တဲ့စိတ်ကိုဘယ်တော့မှမပြဘူးသားရင်းနေပါနေတယ်ရန်နေမှာရတဲ့ဆန်းလာသူတို့ကချေးပြီသားနေကြောက်တယ်မငဲ့မညာသူတို့ပဲခေါ်တော့တာပဲအစရှိစီနေဆဲနေဆဲဆုံရဲ့ဆိုလိုက်ပြီပါဗျာတနေ့ကရောက်ကြတော့လည်းဗာရာဒီကားလို့ဆိုလို့ရှိရင်ဒီကားမှာတို့ဘုရားကြီးသွားချက်ကျွန်တော်ဒီလိုမိဘရတံပြန်ပြီးဒီကားလားသူတို့ရှင်းပြပြရည်ဟုတ်ပြပါဒါကငါသားတော်ကရန်နာပြင်နေပြီးကိစ္စရှိဘ
ဒီလိုတော့သူ့ဘိန်းသားလည်းဆောင်းရတာပဲမှန်ပါဗျာသူ့ဘိန်းဆဲရမရှိသေးတယ်သူသားနဲ့လည်းဆဲတော့မှာသူသားရဲ့ဘယ်သူဒီရန်နေဒီဦးဒီရန်နေကြောင့်ငါသားဒီလိုဖြစ်ရတယ်ကိုသားကိုဆဲကြုံတယ်သူကဘိန်းကရမ်းမှန်နေတာပေါ့ဗျာနောက်တနေ့တခါဆောင်းရလာတယ်ငါသူ့မှာကြုံမလာမယောင်းမုံကြီးချင်းနေတယ်နဲ့မနေ့ကစားသုံးတာကြံနေတာနဲ့ချင်းပြီးကလာနေတယ်ပြင်းမဲ့ ဝမ်းပြမဲ့ကိုသွန်မလို့လာတဲ့ခါရတ္တပါလာကဆွမ်းလာတယ်နဲ့ချုပ်ပါဗျာ။ဒါနဲ့ဒီခေါင်းကပေါ့ကျွန်မကဘာလို့သွန်မလို့ဒါတွေသွန်မလို့ခွေးတွေပါလေစားစားပါစားစားကျွေးမလို့လာတော့ဒီမှကြီးသွန်မာလာဒီပြီသွန်မာပြာသွန်ပြမှာအဲမသွန်မတည်ရင်ငါလိုက်တဲ့လောင်လိုက်ပါဗျာ။ရတ္တပါလာရန်နာကပေါ့ဗျာ။အဲဒီမှာတခါရတ္တပါလာရန်နာကလောင်လိုက်တဲ့အခါကျတော့သူယူပြီးတခါရဥယျာဉ်နဲ့သွားတော့ကျွန်မက
မိတော့ဘယ်နဲ့ကသရေတော်နဲ့သရေကြီးသွားပြုတ်ပါဘာပြောပြီးကျမတို့သာလာတယ်ကျမတို့ရှင်ခင်မဲဆွမ်းခံလာတာဖြင့်ဟုတ်ကဲ့လားဟုတ်တယ်ရှင်ရလေအုံတူးတယ်မှတ်မိတယ်အေးဒါပြန်လိုက်မှလဲဆိုတော့ဟိုကသမင်းတော်ဟင်းတော်တွေဥယျာဉ်ထဲစားတယ်ပါဗျာဒါပိစကရနေတော့အဖေကြီးကကြပြားကြီးအမေလေးကြားလို့ပြောလေအပလေးတစ်ထေးသားကဒီလိုဟာတွေများစားနေရကြလားအသာရှိနေမှာမဟုတ်ဘူးတို့မှာတဲ့ရပါတနာနဲ့စားတာမဟုတ်ဘူးခန္ဓာကိုယ်ကြီးကိုသူတော်ကောင်းလို့လုံနိုင်ရင်ကြားရရင်မှန်ပြီကလားစားတာဆိုတော့ဘုရားဓမ္မတို့ဒုက္ခဝေဒနာကောသူဒုက္ခဒုက္ခဝေဒနာကိုပဲလဲသူတို့ကနှလုံးသွင်းတတ်တော့ဒုက္ခဖြစ်ဟုတ်လားကျန်တာလို့တာတွေစားတာကိုပဲလဲအတုပကိုတခါတဲ့ဟုတ်လားတလေးပါလုတ်ပြီးစားတယ်အဲ့ဒါသူတို့အရသာမရှိဘူးဘာမှမဟုတ်ဘူးတလေးပါဖြစ်နေတော့သုံးဆောင်လိုက်တာပဲဆိုတော့သူတို့တော့ကြောင်းလို့ရပါရဲ့လေလားအဲ့ဒါအရိယာပြည့်လာလို့ရှင်လားအရှင်သောဗိမာဇာလိပဖြစ်နေစားလိုက်တာပဲပါပါရှင်ရမင်းရတို့လည်းရှင်လားအတုပဖြစ်အောင်တို့ကရှုနေဒီလိုတို့ကတို့ပြောင်းလို့ရတယ်သဘောကျအဲ့ဒီလိုပြောင်းပြီးတခါလာသူသုံးဆောင်ပြီးတခါလာနေတော့သူသားဥပ္ပေကြီးကလက်ကတော့အင်ကြွားမဖြစ်ဘူးတရားတော်မဆန်းနဲ့ဒါနဲ့အိမ်လိုက်ပြီးတော့ကောင်းတာတွေဖုံးမပအောင်လားပေါ့ဗျာပါပါအေးတို့ကဒီနေ့မှတစ်သစားရတာမလိုက်နိုင်ဘူးဒါပြန်လက်ပြန်ဆန်းဖုံးပြီးကြွပါဆိုတော့ကိုတော်ကကောင်းပြီးရတော့ဖောက်ဘူးဒီတိုင်းနေလိုက်ဒါလည်းအိမ်မှာချက်ပြုတ်ပြီးတခါလာခလက်ပြန်နဲ့ရလာတော့ရွှေတွေပုံပေါ့ဗျာဘုရားကငွေတွေပုံချာတွေနဲ့အုပ်ပေါ့ဗျာပြီးတော့သူအရင်တော့ငယ်ပေါင်းဖြစ်တဲ့ဓမ္မမတွေကိုလည်းပြင်ဆင်ထားပေါ့ဗျာတခါတော့ကိုတော်ကကြွာလာတခါတွေကိုလည်းတခါတော့သူအစီကံကြီးပြောထားတယ်ဒီကိုယ်ကအိမ်လေးရောက်လို့ရှိရင်ငါသားအိမ်လေးရောက်မင်းတခါတွေအသေးပိတ်အလူတွေထောက်မှာဟုတ်ရဒီလိုသိကူးတာအဲ့ဒီလိုပြောပြီးကြတာနေတော့တကားတဲ့မနေ့ကျတော့ကြွလာတာပဲကြွလာတဲ့အခါကျလို့ရှိရင်ဖြင့်တတိယပုံလေးပဲနဲ့လုံမလဲဒီငွေပုံလေးပဲနဲ့လုံမလဲဟုတ်ဘူးလားသူချိန်ပါလေကျွန်မတွေကလည်းဆောင်းခိုင်းပေါ့ဗျာဒီတော့ဆွဲကြဟဲ့ပါဆွဲကြဟဲ့ခိုင်းတာပေါ့ဗျာအဲ့ဒီလိုဆိုပြီးကြတာကားတွေပိတ်ခိုင်းဒါကဒါနဲ့ဆိုရာကြီးကရော့ချရတယ်ရလာဘူးဗျာဘာလုံးချုပ်ချာပါလားအဲ့ဒါနဲ့ဒကာကြီးဆုံးကမလို့ပြန်လာဖြင့်ဆုံးကမှာပဲဆောပြီးကြတာဘယ်လိုမှမရတော့ဘူး။ဒါနဲ့ဆွမ်းကမလည်းဆွမ်းပုံပေးပြီးဒီကရတခါလေကောင်းငင်ကပဲကြွားသွား။သူတကားပိတ်ခမ်းမှန်းသိဘောဗျာ။ဒါနဲ့ကောင်းငင်ကကြွားတော့မတတ်နိုင်ဘူးလက်ကျော်ရ။လက်ကျော်ရတယ်ပေးရလူတွေကကုန်ပြီ။ဘယင်းကခမောင်းမာရီပါရီကုန်လက်ငိုပြီးဒီကရနေကြတာဘောဗျာ။အမေသေးတွေကကုန်တက်ပြီးနေကြတယ်။ဒါနဲ့ဘောရပါဝင်းနဲ့ရောက်သွားပြီးဒီကရ။ဘောရပါဝင်းရဲ့ရောက်တော့ဘောရပါဝင်းကောင်းကိုဟိုကဘောရပါရှင်ရင်ကလည်းဒီကရရဲငါဝင်ရလာမယ်မိတ်လေကျင်ပြီးကုန်ထားရမယ်လို့မိတ်ဆုပ်လိုက်မိတ်တော်ကလေကျင်ထားတဲ့အဓိကံကိုရတ္တပါရဟန်းကဒီရောက်နေတယ်လို့သွားပြောဦးမှတော်မယ်ဆိုသွားပြောတယ်ပါဦးရင်လည်းမရှင်းနိုင်ဘူးရဟန်းတော်ဘာရောက်နေလဲအေးရဟန်းတော်ဘာရောက်ရောက်မရောက်ဘွာငါကငါပဲလိုက်ပြီးကိုယ်ကမရတာပါလားဆိုရင်အမနာနာမကြီးကပဲသူ့ဘုံဘုံနေစို့မရမ်းဖြစ်တာလိုက်ပါပဲဆိုပြီးသူလည်းတတ္တမဘုံနဲ့လူစုပြလိုက်လာတာပဲလိုက်လာပြီးမေးတာပဲရှင်းလာတော့ပါလားကျန်ပြန်ငယ်ငယ်ရယ်နဲ့ဒီသုဇာယနာတွေပေါ်ရုပ်ရည်ဥက္ကာရငယ်တို့ဘယ်ကြောင့်ရဖြစ်ပါတော့အိုးငါဒီကားလို့ဆိုလို့ရှိရင်ဇာရမကြီးမြန်လာတဲ့ဇာရလဲရချာတော်ကွာဒီတိုင်းခေါ်တာရုပ်နေလားပါဗျာ
အနာရှိနေတာလည်းအလားလို့ရရှာတာဟိပြပါအပြည့်ရှိနေတာလည်းအပြည့်လို့ရရှာခြင်းလို့လို့ဥပမာရှာလို့ရှိရင်ဖြင့်အသာတော်နေတဲ့ခန္ဓာကိုယ်မဲ့မှုတွေကြောင့်ပြည့်ပြည့်ရဲ့ကရှာတာကွာဆိုရှင်ကားတော့ပါဥပါရပိုက်ခြင်းလည်းငါသိခြင်းတော့တာဘုံအဲဒါပြန်အရိယာရိရှာမိခြင်းကဒီနိဗ္ဗာန်လားဗျာပြပါဆိုပြီးကာလကြည့်တဲ့ဟောလေ မင်းတို့ခန္ဓာကိုယ်ကြီးကိုနေကြီးထွက်နေတာကလည်းမင်းတို့ကနေထွက်လို့ရှိရင်ဝန်သာမနေတယ်မင်းတို့ကသက်တမ်းကြီးဆွဲယူသွားပြီလေတရားပြုတ်ပြီလေဟုတ်လားအဲ့ဒါကြောင့်နေကြီးထွက်လာရင်ထွက်လာတယ်နေကြီးကမင်းတို့သက်တမ်းကိုသိရသို့ဆွဲဖို့နေတာမင်းတို့ကနေထွက်လာဝန်သာမနေတော့သိမင်းသိပါဗျာမင်းသိဖို့နေပြီလို့လာပြီးနှုတ်ပြစ်ပေးတာနေပြန်နေထွက်တာဘာလို့မှာတော့သိဘူးလားမနေလာတော့နေပဲလို့မနေလာတော့နေပဲလို့န
မျိုးတွေနဲ့ငငယ်ရွယ်လေးတွေလို့ကိုယ်ကဒီဝေဒနာတွေဝေပေးနိုင်ရလားတဲ့သူတို့ကိုယ်ကကိုခံပြီးကိုယ်ကိုစိတ်ယုံမဲ့တဲ့အဲ့တော့လေကိုယ်ကလည်းကိုယ်စားရအားစားရမရှိဘူးဝေဒနာချုပ်ရငင်းရရှာမပဲဆိုပြီးရှာတာပေါ့အနာရှိနေလို့အနာလဲရရှာတာကရတပါရဟောပုံလေကျောင်းပါပြီဥစ္စာရဏဘောရတဲ့ကုသနာဘောဝင်ပြီးကဒီပြည့်ပြည့်ရည်ကြလို့ဆိုရင်ငါ့ကိုငါငါ့ဥစ္စာမှမဟုတ်နိုင်တာတွေပဲတဲ့ကိုယ်သာကိုယ်သေးတဲ့ဆိုကိုသာသမီးစားရမှာပဲကိုယ်တော်တခုမှပါရမရှိဘူးတဲ့ကိုသာသမီးကတိုင်းမှာစားရမှာတဲ့ကြောင့်ရန်သူငါးရံငါဝိုင်းနေတာဒါမှမဟုတ်လားတဲ့ဒါလည်းကိုယ်စားရတာမဟုတ်ဘူးဟုတ်လားမွဲတွေမြင်တာနဲ့မွဲလွတ်ရသွားချတာပဲဗျာဒါရင်မွဲမှမြင်တာမွဲလွတ်ရသွားချတာပဲဒါတော့ဒါဒီဥဒိစပယ်လုံးနေတနာကျွန်ခါနေရမှာတဲ့ဟာကျွန်ရင်းကလွတ်ကင်းတာပဲနေရာရှိပါလိမ့်မလို့လိုက်ချတော့မှအခုကိုကိုကိုကျွန်မှန်းသိလို့ကျွန်ရင်းကလွတ်တဲ့နိဗ္ဗာန်ရှာတော့ကိုကျုပ်ရန်တာဖြစ်လာတယ်သဘောကျအဲ့ဒါရန်တာရင်းရှာမိရင်ကြောင့်ကောင်းကောင်းသိပြီလားသိပါပါအဲ့ဒါကြောင့်သူဒီဘာနဲ့ရန်တာဖြစ်တယ်ဆိုတာလည်းခင်ဗျားတို့ကောင်းကောင်းယဉ်ပြီဒါရီပြည့်နေပြီဝိပရိနာမဒုက္ခမြင်တာနဲ့သာသနာ့ဘောင်ဝင်ပြီးဒီကရအောက်ပရိနာမဒုက္ခဆိုတဲ့နိဗ္ဗာန်ကြီးကိုမျက်မှောက်ပြုရတာသည်ဒကာရမတို့အလိုလိုပြုတာလားဝိပရိနာမဒုက္ခကြီးကိုအပြည့်မြင်လို့လားအဲ့ဒီလားပြည့်မြင်တော့ဒုက္ခသစ္စာလည်းမြင်လိုက်ပါရောမေတ္တာသစ္စာတခါတည်းပေါ်ပြီးအောက်ပရိနာမနိရောဓဆိုတာကြီးအောင်ပြုတော့တာပဲအဲ့ဒါကြောင့်ရဟန္တာဖြစ်သွားတယ်ဆိုတော့ဘောရပတ်ရှင်မြင်ကလည်းသိကျင်တာပြီးသူပါသာသနာ့ဘောင်ဝင်ခြင်းနဲ့သိပေါ်လာရိပ်ရိရာဓမ္မဒါကြောင့်ခင်ဗျားတို့ယနေ့တရားမှာတည်ကြားရလို့ရှိရင်ဖြင့်အိုကြီးရနဲ့အိုရှာတာဒီသာယသမီးရေးစီဝါရေးခိစိုက်တယ်ဟုတ်ပါလားအနာကြီးရနဲ့အနာရှာတာရောသာယသမီးရေးစီဝါရေးခိစိုက်ပါအဲအသေးကြီးရနဲ့အသေးရှာတာပါပါလေအဲဒါတွေလောက်လာနေတဲ့ပုဂ္ဂိုလ်တွေကလို့ရှိရင်ဖြင့်အိုကြီးရနဲ့အိုရှာနာရှိရနဲ့နာရှာသေးရှိရနဲ့သေးရှာဆိုတော့မြောက်အနာရတယ်လို့ပြောပါပါလားမြောက်အနာရတော့အနာကြီးကသေးသေးပဲသူကလက်ဆော့တော့ဟိုကုတ်ဒီကုတ်လားအနာကြီးကဘာပြက်လဲဒီကနေ့ကဓမ္မတွေအနာကြီးနဲ့အနာရှာတော့သံဃာကြီးကရှည်ကြီးကြီးမနေဘူးလားအဲ့ဒါကြောင့်တရားဓမ္မတို့ဝိပရိနာမဒုက္ခမြန်မာအောက်ပရိနာမဆိုတဲ့မဖောက်ပြန်တဲ့နိဗ္ဗာန်ရမယ်ဆိုတော့အနာမြန်မာအနာပြောက်တာကိုသဘောကျမယ်အနာမမြဲတဲ့ပုဂ္ဂိုလ်ဒီအနာပြောက်တာကိုသဘောကျနိုင်မှာဒါပြန်ကိုယ်ကိုယ်ကအနာဘောဘလို့ရှိတယ်ဆိုတော့ဝေဒနာသုံးခုအနာရင်းကြီးပဲရှိပါဝိပရိနာမဒုက္ခရအောင်ကြည့်လိုက်လို့ရှင်အောက်ပရိနာမနိရောဓနိဗ္ဗာန်သေးသေးချာချာရတယ်ပါတော်ကြပါကျေးဇူးတင်ပါတယ်ဒီရင်တော်ကြပါ